မြတ်အားလုံးမင်္ဂလာပါရှင်ဒီ channel လေးကနေပြောပြန်လဲကြိုဆွန်လိုက်ပါရနော်ပရိသတ်ကြီးရဲ့မင်းသမီးချော်လေးဖွေဖွေကတော့အမှုပညာရေးချင်းပြေဝပြီးနိုင်ငံတကာတင်အောင်မြင်နေတဲ့သူတယောက်လည်းဖြစ်ပါတယ်ဒီကနေ့မှာတော့မင်းသမီးချော်လေးဖွေဖွေကတာမန်လူတွေမလုံနိုင်တဲ့ mindset challenge တစ်ခုကိုပရိသတ်တွေကိုခြားပြလာတာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါ like နဲ့ subscribe လေးလုပ်ထားပြီးကြားဖို့မမေ့နဲ့နော် notify လေးလည်းလုပ်ထားပြီးကြားပါအောင်ရှင်